ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များယေရှုသည်အလုတ်ကိုမဆောင်ရွက်မီသူသည်သူဤတာမန်လူတဘာဝတွင်သာနေထိုင်ခဲ့သည်သူသည်ဖျားသခင်ဖြစ်ကြောင်းကိုညီသူမျှမပြောနိုင်ခဲ့သူသည်လူဇာတိခံယူသောဖျားသခင်ဖြစ်ကြောင်းကိုညီသူမျှမသိခဲ့ကြပေလူတို့ကသူ့ကိုလုံးလုံးလျားလျားတာမန်လူသားတယောက်အဖြစ်သာသိရှိခဲ့ကြသည်သူဤလုံးဝရိုးရိုးတာမန်လူသဘာဝမှာဖျားသခင်သည်ဇာတိပဂတိတဲ့သို့လူဇာတိခံယူခဲ့ပြီးဖြစ်ကြောင်းနှင့်ယေရှုတော်ခေတ်ဆိုသည်မှာလူဇာတိခံယူသောဖျားသခင်ဤအလုတ်ဤခေတ်ဖြစ်ကြောင်းဝိညာဉ်တော်အလုတ်ဤခေတ်မဟုတ်ကြောင်းတတ်သိပင်ဖြစ်သည်ဖျားသခင်ဤဝိညာဉ်တော်သည်ဇာတိပဂတိတဲတွင်လုံးလုံးအကောင့်အထည်ဖော်ခဲ့ကြောင်းနှင့်ဖျားသခင်ဤလူဇာတိခံယူသည့်ခေတ်တွင်သူဤဇာတိပဂတိသည်ဝိညာဉ်တော်ဤအလုတ်အားလုံးကိုဆောင်ရွက်မည်ဖြစ်ကြောင်းတို့ဤတတ်သိပင်ဖြစ်သည်တာမန်လူတဘာဝရှိသောခရစ်တော်သည်ဝိညာဉ်တော်ကိုအကောင့်အထည်ဖော်သောဇာတိပဂတိဖြစ်ပြီးတာမန်လူတဘာဝတာမန်အသိစိတ်နှင့်လူသားအတွေးခေါ်တို့ပိုင်ဆိုင်ထားသည်အကောင့်ထဲပေါ်ခံရခြင်းဆိုသည်မှာဖျားသခင်လူသားဖြစ်လာခြင်းဝိညာဉ်တော်လူဇာတိခံယူခြင်းကိုဆိုလိုသည်ရှင်းရှင်းပြောရလျင်၎င်းမှာဖျားသခင်ကိုယ်တိုင်ကဇာတိပဂတိထဲတွင်တာမန်လူတဘာဝနှင့်ကိန်းဝတ်ပြီး၎င်းမှာတဆင့်သူ၏ဖျားသဘောတဘာဝအလုတ်ကိုဖော်ပြခြင်းဖြစ်သည်အကောင့်ထဲပေါ်ခံရခြင်းသို့မဟုတ်လူဇာတိခံယူခြင်းဆိုသည်မှာဤအရာပင်ဖြစ်သည်သူဤပထမအကြိမ်လူဇာတိခံယူသည့်အတော်အတွင်သူဤအလုတ်မှာရွေးနှုတ်ရန်ဖြစ်သည့်အတွက်နာမကျန်းသောသူကိုကျမ်းမာစေရန်နှင့်နတ်ဆိုးများကိုနှင်ထုတ်ရန်ဖျားသခင်အတွက်လိုအပ်ခဲ့သည်လူသားမျိုးနွယ်တစ်ရလုံးကိုရွေးနှုတ်ရန်အလို့ငါသူသည်တနာကျင်နာတတ်ရန်နှင့်ခွင့်လွတ်တတ်ရန်လိုအပ်ခဲ့သည်ကားစဉ်တင်ခြင်းမခံရမီသူလှုပ်ဆောင်ခဲ့သည့်အလုတ်မှာနာမကျန်းသောသူကိုကျမ်းမာစေခြင်းနှင့်နတ်ဆိုးများကိုနှင်ထုတ်ခြင်းဖြစ်ပြီးထိုအရာမှာလူသားကိုအပြစ်တရားနှင့်မစင်ကြဲခြင်းမှသူ၏ကယ်တင်ခြင်းအကြောင်းကိုကြိုတင်နမိတ်ပြခဲ့ခြင်းဖြစ်သည်ထိုခေတ်သည်ယေရှုတော်ခေတ်ဖြစ်သည့်အတွက်နာမကျန်းသောသူများကိုသူကျမ်းမာအောင်လုပ်ပေးရန်လိုအပ်ခဲ့ပြီးဤနည်းဖြင့်ထိုခေတ်တွင်ယေရှုတော်ကိုကိုးစားပြုသည့်အရာများဖြစ်သောနမိတ်လက္ခဏာများနှင့်အံ့ဘွယ်သောအမှုများကိုပြသခဲ့သည်အကြောင်းမှာကျေးဇူးတော်ခေတ်သည်ယေရှု၌ထားရှိသည့်လူများ၏ယုံကြည်ခြင်း၏အမတ်တညာအားလုံးဖြစ်သောငြိမ့်သက်ခြင်းဝမ်းမြောက်ခြင်းနှင့်ရုပ်ဝိထုပစ္စည်းများဖြင့်သင်္ကေတပြုထားသည့်ကျေးဇူးတော်ကိုအနှင်းခြင်းအပေါ်တွင်ဗဟုပြုထားသောကြောင့်ဖြစ်သည်ဆိုလိုသည်မှာနာမကျန်းသောသူကိုကုသပေးခြင်းနတ်ဆိုးများကိုနှင်ထုတ်ခြင်းနှင့်ကျေးဇူးတော်ကိုအနှင်းပေးခြင်းတို့သည်ကျေးဇူးတော်ခေတ်တွင်ယေရှု၏ဇာတိပဂတိကပိုင်ဆိုင်သောပင်ကိုစွမ်းရည်များပင်ဖြစ်သည်၎င်းတို့မှာဇာတိပဂတိ၌ဝိညာဉ်တော်ကအကောင့်ထဲပေါ်သောအလုတ်ဖြစ်သည်သို့သောသူသည်ထိုသို့သောအလုတ်ကိုလှုပ်ဆောင်နေသည့်အချိန်တွင်ဇာတိပဂတိ၌ရှင်သန်ခဲ့ခြင်းဖြစ်သည်ဇာတိပဂတိကိုကြော်လွန်ခဲ့ခြင်းမရှိပေညီကဲ့သို့သောအနာရောဂါငြိမ့်စေခြင်းအပြုမူများကိုသူထမ်းဆောင်ခဲ့သည်ဖြစ်စေသူသည်တာမန်လူတဘာဝကိုပိုင်ဆိုင်စေပင်ဖြစ်ပြီးတာမန်လူသားဘဝကိုရှင်သန်ခဲ့စေပင်ဖြစ်သည်ဖျားသခင်လူဇာတိခံယူသည့်ခေတ်အတော်အတွင်ဝိညာဉ်တော်၏အလုတ်အားလုံးကိုဇာတိပဂတိကထမ်းဆောင်သည်ဟုငါပြောရခြင်း၏အကြောင်းရင်းမှာညီသည့်အလုတ်ကိုသူလှုပ်ဆောင်သည်ဖြစ်စေသူသည်ဇာတိပဂတိ၌လှုပ်ဆောင်ခဲ့သောကြောင့်ဖြစ်သည်သို့သောသူ၏အလုတ်ကြောင့်လူများသည်သူ၏ဇာတိပဂတိအားခန္ဓာဆိုင်ရာအနှစ်သာရများအပြည့်အဝရှိသည်ဟုမမှတ်ယူခဲ့ကြပေအကြောင်းမှာဤဇာတိပဂတိသည်အံ့ဩဖွယ်သောအမှုများကိုလှုပ်ဆောင်နိုင်ပြီးအချို့သောထူးခြားသည့်အခိုက်အတန့်များတွင်ဇာတိပဂတိကိုကြော်လွန်သောအရာများလှုပ်ဆောင်နိုင်သောကြောင့်ဖြစ်သည်မှန်ပေသည်ဤအဖြစ်အပျက်များအားလုံးသည်ရက်40အစမ်းသက်ခံခြင်းသို့မဟုတ်တောင်ပေါ်တွင်သူ၏အစင်းတရံပြောင်းလဲခြင်းတို့ကဲ့သို့သူ၏အမှုတော်ကိုသူစတင်ထမ်းဆောင်သည့်နောက်ပိုင်းမှဖြစ်ပွားခဲ့ခြင်းဖြစ်သည်ထို့ကြောင့်ယေရှုနှင့်ဆိုပါကဖျားသခင်လူဇာတိခံယူခြင်း၏အဓိပ္ပာယ်သည်ပ
ြည့်ပြည့်စုံခဲ့ခြင်းမရှိဘဲတစိတ်တထေသသာပြည့်စုံခဲ့သည်သူ၏အလုတ်ကိုမစတင်မီဇာတိပဂတိ၌နေထိုင်ခဲ့သောသူ၏အသက်တာသည်အရာအလုံးနှင့်ဆက်လျင်း၍လုံးဝတာမန်ပင်ဖြစ်သည်အလုတ်ကိုသူစတင်ပြီးနောက်တွင်သူသည်သူဇာတိပဂတိ၏အပြင်ပန်းကိုယ်တည်းကိုသာထိမ့်သိမ်းထားခဲ့သည်သူ၏အလုတ်မှာဖျားသဘောတဘာဝ၏ပေါ်ပြချက်တရက်ဖြစ်သည်ဖြင့်၎င်းသည်ဇာတိပဂတိ၏တာမန်လှုပ်ဆောင်ချက်များကိုကြော်လွန်ခဲ့သည်စင်စစ်မာကဖျားသခင်ခံယူထားသောလူဇာတိသည်အသွေးအသားရှိသောလူသားများနှင့်ကွဲပြားခြားနာသည်သူ၏နေစဉ်အသက်တာတွင်သူသည်အခြားသူများကဲ့သို့ပင်အစားအစာအဝတ်အထည်အိပ်စက်ခြင်းနှင့်နေရာထိုင်ခင်းတို့လိုအပ်ခဲ့သည်တာမန်လိုအပ်ချက်များအလုံးကိုလည်းလိုအပ်ခဲ့သည်တာမန်သက်ရှိလူသားတဦးကဲ့သို့ကျိုးချောင်းဆင်ခြင်းတွေးခေါ်ခဲ့သည်မှာအမှန်ပင်ဖြစ်သည်လူများသည်သူ့ကိုတာမန်လူသားတယောက်အဖြစ်ထင်မှတ်နေခဲ့ကြစေပင်ဖြစ်သည်သို့သောသူ၏လှုပ်ဆောင်ခဲ့သောအမှုကသဘာဝလွန်ဖြစ်သည်ဟုထင်မှတ်နေကြစေဖြစ်သည်အမှန်အားဖြင့်သူမြည်သည့်အရာပင်လှုပ်ဆောင်ခဲ့သည်ဖြစ်ပါစေသူသည်ရိုးရိုးတာမန်လူသဘာဝထဲတွင်နေထိုင်ခဲ့သည်သူမြတ်သာမကသည်အလုတ်ကိုသူထမ်းဆောင်ခဲ့သည့်အတိုင်းအတာအထိသူ၏ကြိုးချောင်းဆင်ခြင်မှုသည်အထူးသဖြင့်တာမန်ဖြစ်နေခဲ့ပြီးသူ၏အတွေ့အခေါ်များသည်လည်းအထူးသဖြင့်ရှင်းလင်းပြသနေခဲ့ကာအခြားမည်သည့်တာမန်လူသားထက်မဆိုတာလွန်နေခဲ့သည်လူဇာတိခံယူသောဖျားသခင်အတွက်ဤကဲ့သို့တွေးတောရန်နှင့်ကြိုးချောင်းဆင်ခြင်ရန်လိုအပ်ခဲ့သည်အဘယ်ကြောင့်ဆိုသောဖျားသဘောတဘာဝ၏အလုတ်ကိုဖော်ပြရန်အတွက်ဆင်ခြင်တုံတရားအလွန်ပင်တာမန်ဖြစ်ပြီးအတွေးများလည်းအလွန်ရှင်းသောဇာတိပဂတိတရက်လိုသောကြောင့်ဖြစ်သည်ဤနီလန်းအဖြစ်သာသူ၏ဇာတိပဂတိသည်ဖျားသဘောတဘာဝ၏အလုတ်ကိုဖော်ပြနိုင်မည်ဖြစ်သည်ကမ္ဘာပေါ်တွင်နေထိုင်ခဲ့သည့်ယေရှု၏နှစ်ပေါင်း33နှစ်ခွဲကာလတလျှောက်အတွင်းသူသည်သူ၏တာမန်လူတဘာဝကိုထိန်းထားခဲ့သည်သို့တော်လည်းသုံးနှစ်ခွဲသာသနာအတွင်းသူ၏အလုပ်ကြောင့်လူများကသူသည်အလွန်ပင်ထူးကဲသာလွန်ပြီးယခင်ကထက်ပင်ပိုပြီးတဘာဝလွန်ဖြစ်ပေသည်ဟုတွေးထင်ခဲ့ကြသည်အမှန်တွင်ယေရှု၏တာမန်လူတဘာဝသည်သူ၏အမှုတော်ကိုသူမစတင်မီနှင့်စတင်ပြီးနောက်ပိုင်းတွင်ပါမပြောင်းမလဲရှိနေခဲ့သည်သူ၏လူတဘာဝသည်တလျှောက်လုံးတွင်အတူတူပင်ဖြစ်သည်သို့သောသူ၏အမှုတော်ကိုသူမစတင်မီနှင့်စတင်ပြီးနောက်ပိုင်းကြားကွဲပြားခြားနားမှုကြောင့်သူ၏ဇာတိပဂတိနှင့်ပတ်သက်၍ကွဲပြားသောအမြင်နှမျိုးပေါ်ထွက်လာခဲ့သည်လူများမိတို့ပင်တွေးထင်ပါလေစေလူဇာတိခံယူသောဖျားသခင်သည်သူ၏မူလတာမန်လူတဘာဝကိုတစ်ချိန်လုံးထိန်းထားခဲ့သည်အဘယ်ကြောင့်ဆိုသောဖျားသခင်သည်လူဇာတိခံယူခဲ့သည့်အတွက်သူသည်တာမန်လူတဘာဝရှိသည့်ဇာတိပဂတိ၌နေထိုင်ခဲ့သည်သူသည်သူ၏အမှုတော်ကိုထမ်းဆောင်နေသည်ဖြစ်စေမထမ်းဆောင်နေသည်ဖြစ်စေလူတဘာဝသည်ဇာတိပဂတိ၏အခြေခံအနှစ်သာရဖြစ်သည့်အတွက်သူဇာတိပဂတိ၏တာမန်လူတဘာဝကိုဖျောက်ဖျက်ပြစ်၍မရနိုင်ပေယေရှုသည်သူ၏အမှုတော်ကိုမထမ်းဆောင်မီတွင်သူ၏ဇာတိပဂတိသည်တာမန်လူတို့၏လှုပ်ဆောင်မှုများကိုဆောင်ရွက်လျက်အကျွမ်းမဲ့တာမန်အဖြစ်နေသည်သူသည်အဘယ်နည်းနှင့်မျှတဘာဝလွန်ပုံမရခဲ့ပဲမြည်သည့်အံ့ဩဖွယ်နမိတ်လက္ခဏာများကိုမျှလည်းမပြတခဲ့ပေထိုအချိန်တွင်သူ၏ကြိုးစားအားထုတ်မှုသည်မြည်သူထက်မဆိုတာ၍ယိုသားခဲ့ပြီတာ၍စိတ်ရင်းမှန်ခဲ့သောညာလည်းသူသည်ဖျားသခင်ကိုဝိပုကိုးဝယ်သောတာမန်လူသားတစ်ယောက်တသက်သာဖြစ်သည်ဤဒီမှာကိုယ်တော်ဤလုံးဝတာမန်လူတဘာဝမှ၎င်းကိုယ်ကိုဖော်ပြခြင်းဖြစ်သည်သူဤအမှုတော်ကိုအကောင့်ထဲမဖော်မီသူသည်မြည်သည့်အလုတ်ကိုမျှလုံးဝမလုတ်ခဲ့သောကြောင့်မြည်သူကမျှသူမြည်သူမြည်ဝါဖြစ်ကြောင်းကိုမသိခဲ့ကြသူဤဇာတိပဂတိသည်အခြားသူအားလုံးဤဇာတိပဂတိနှင့်ကွဲပြားခြားနားသည်ဟုလည်းမြည်သူကမျှမပြောနိုင်ခဲ့ကြပေအကြောင်းမှာသူသည်နမိတ်လက္ခဏာတစ်ခုလေးမျှပင်မလုတ်ဆောင်ခဲ့ဖျားသခင်ကိုယ်တိုင်ဤအလုတ်ကိုစိုးစင်းမျှပင်မလုတ်ဆောင်ခဲ့၍ဖြစ်သည်သို့တော်လဲသူဤအမှုတော်ကို
तू साथ ठहर सांग भी ना बाइन वे तू दी तामन लू दबावा ई अपने मन कुरे को सत्थें दें ढाबी तामन लू दा सेंजें टोंडे आने बे सायु निठाएंगे दी तो दो तू दी प्यार तके कुरो राई अलग को लो सायन करे डॉई अमूरो को अकाउंट है भोयने तीम यूप्से दो अतुई लुदारो टसुआन नाइजुआन मशीदो अलोगो लो सावयन साटें गेबी पिछे दो जाओ। लुम्या मा तू नाई तामन लुदबावा मशी। लोंवा तामन जाटी बगरी महोबे मप्ये जोंदो जाटी बगरी दाशी दिहु ठेमा खे जादी। तू लो सावगेदो अलो जाओ। लुम्या गा तू दी जाटी बगरी शी फयात खेंदा पिछे भी तामन लुदबावा मशी हु सोगे जादी। लुम्या गा फयात खें लू जाटी खयुजें ई जी वे जगो दबो पाउ नाले नाइजें मशी दी अटवा ई अया मा लुए मा दो नाले मुवें पिछदी। लू जाटी खें फयात खें फोप्यागे दी अमु दी तामन लू दबावा शी दो जाटी बगरी नाई फोप्यागे दी फयात बो दबावा ई अलो पिछद दो जाओ। लू रो ठोदो नाले मु लुए जाजें पिछदी। फयात खें दी जाटी बगरी को वे सेंठा भी साठी बगड़ी ठेरवें चेंगो खेगा तू ई लू दबावा रेशी तू ई अलौदी तू ई लू दबावा ई तामन दबोगो मे मई जे गे दी ई अचाउ जाउ बे लुम्या गा फया तखें दी लू दबावा मशी बे फया दबो दबावा दाशी दी हु जोंजी गे जाजें फिदी।